မ္ဘာနိုင်ငံရဲ့မတန်ဆွမ်းအားကစားသမားတွေဟာဆိုရင်တန်ဆွမ်းတဲ့အားကစားသမားတွေနေတူနှစ်စဉ်နေ့တိုင်းပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်နေပြီးတော့အောင်မြင်မှုစုစိတ်တွေလည်းများစွာစုခုထားခဲ့ပါတယ်။ဒါပေမဲ့လည်းသူတို့အပေါ်မှာထားရှိတဲ့ဂုဏ်ပြုမှုတွေနဲ့အားပေးကူညီမှုတွေဟာဆိုရင်ကုတီတိုင်အားနည်းနေစေလို့သိရပါတယ်ခင်ဗျာ။ဒီကိစ္စတွေနဲ့ပတ်သက်လို့နောက်နာကက်မှာဘယ်လိုမျိုးပြင်ဆင်သွားမလဲဆိုတာကိုမြန်မာနိုင်ငံမတန်ဆွမ်းအဖွဲ့ချုပ်တွဲဖက်တွင်ရင်မှုဦးမနိုင်နဲ့ခုလိုပဲတောက်ရောက်တိစုံမေးမြန်းခဲ့ပါတယ်ခင်ဗျာ။မင်္ဂလာပါဆရာမင်္ဂလာပါဟုတ်ဆရာပထမဆုံးအနေနဲ့ပေါ့နော်ဆရာဒီမြန်မာနိုင်ငံမတန်ဆွမ်းအားကစားဖွဲ့ချုပ်မှာဆရာတာဝန်ယူရပါလို့အရင်ဆုံးမိတ်ဆက်ပေးပါအောင်ဆရာတော်ကမတန်မြန်မာနိုင်ငံမတန်ဆွမ်းအားကစားဖွဲ့ချုပ်မှာတွဲပက်အတွင်းမှုတာဝန်ထမ်းဆောင်သလိုတစ်ဖက်ကလည်းကျွန်တော်မတန်ဆွမ်းထိုင်လျက်ဘော်လီဝေါ်အားကစားနည်းပါလဲကစားသမားတယောက်အနေနဲ့ရောအသင်းအုပ်ချုပ်သူအနေနဲ့ရောတာဝန်ယူထားပါတယ်ဟုတ်ကဲ့ဆရာဒါမတန်ဆွမ်းထိုင်လျက်ဘော်လီဝေါ်ဆိုတော့ဒါကျွန်တော်ပြီးခဲ့စီဂိမ်းမှာဆရာတို့ဒါအောင်ပွဲခံခဲ့ရတယ်ပေါ့နော်ဆရာဒီပါရာဂိမ်းမှာအောင်ပွဲခံခဲ့ရတယ်ပေါ့အောင်ပွဲခံခဲ့ရတယ်ဆိုတော့ဆရာအနေနဲ့ဒီအောင်ပွဲခံခဲ့ပုံလေးကိုပေါ့နော်ဒီပြန်ပြောပေးပါအောင်ဆရာအာကျွန်တော်တို့အဲ့ဒီမှာအသင်း၄သင်းကျွန်တော်တို့ပတ်လည်ကစားရပါတယ်ပတ်လည်ကစားတပွဲကိုတသင်းကို2ပွဲနှုတ်2ပွဲနှုတ်နဲ့ပေါ့အာပထမအကြော်ဒုတိယအကြော်ကျွန်တော်တို့ကစားတယ်ကစားပြီးတော့မှအာကျွန်တော်တို့ကမလေးရှားရယ်ကမ်ဘောဒီးယားရယ်ထိုင်းရယ်မြန်မာရယ်ပေါ့အဲ့၄သင်းမှာမှကျွန်တော်တို့ကနောက်ကြော်စီပြန်ကစားပြီးတဲ့အချိန်မှာကျွန်တော်ကခဲထိုင်းဝင်ကစားလိမ့်မယ်လို့ထင်တာအခုမထင်မှဘဲနဲ့ကမ်ဘောဒီးယားအသင်းကအရန်ဟို improve ဖြစ်လာတာပေါ့နော်ဖြစ်လာတော့အဲဒီကမ်ဘောဒီးယားအသင်းကိုပထမအကြုံမှာကျွန်တော်တို့နိုင်တယ်ဒုတိယအကြုံမှာကျွန်တော်တို့ပြန်ရှုံးသွားတယ်ရှုံးပြီးတော့မှ final မှာသူတို့နဲ့ပြန်တွေ့တဲ့အချိန်မှာကျွန်တော်တို့ပြန်ပြီးတော့အနိုင်ကစားခဲအနိုင်ကစားခဲ့ရပါတယ်ဟုတ်ကဲ့ဆရာဆရာနဲ့လည်းဒါကျွန်တော်တို့ဒီပါရာဂိမ်းမသွားခင်ဆရာနဲ့လည်းဒါကျွန်တော်တို့ interview တွေလုပ်ခဲ့ဘူးပါဆရာလုပ်တဲ့အခါမှာဆရာပြောရပေါ့နော်ဒါကျွန်တော်တို့ဟိုလည်းမှန်လို့တော့ရနေပြီဒါပေမဲ့ကျွန်တော်တို့ဆရာတို့ကြိုးစားအောင်မယ်ဆိုတော့အဲ့လိုမျိုးပြောခဲ့ဘူးလားရှင်ဒါပေမဲ့ဒီပြိုင်ပွဲတကယ်ပြိုင်တဲ့အခါမှာတော့ဆရာအနေနဲ့ဒါအောင်မြင်ခဲ့တယ်ပေါ့နော်ဆရာတို့ရွှေသိမ်းစုရရှိခဲ့တယ်ဆိုတော့ဆရာတို့ဒီကစားသမားတွေကောဆရာတို့နီးပြအုပ်ချုပ်သူတွေကောဘယ်လိုမျိုးကြိုးစားခဲ့လို့ဒီလိုအောင်မြင်မှုရခဲ့ရလဲဆိုတော့လေးကိုလည်းပြောပေးပါဟုတ်ကဲ့ကစားသမားတွေကတော့ကျွန်တော်တို့နှစ်စဉ်နှစ်တိုင်းကစားသမားအစ်စ်က2ယောက်3ယောက်လောက်ပဲကျွန်တော်တို့ကပါတယ်ဆိုတော့ကစားသမားအဟောင်းတွေကိုအခြေခံပြီးတော့ကစားတဲ့တော့ကြောင့်ဟိုအုပ်ချုပ်မှုကိစ္စကောနီးပြွားပိုင်းကိုကျွန်တော်တို့ကတိတ်ပြီးတော့ through ပြင်ဆင်ရတာမရှိပါဘူး။အဲတခြားနိုင်ငံတွေဘယ်လိုတက်လာမလဲဆိုတဲ့ USA view ကိုကျွန်တော်တို့စောင့်ကြည့်ဒီနေ့ဆိုကမ်ဘောဒီးယားအဲသူတော်တော်တက်လာတယ်။အဲနောက်သူတို့ကလူငယ်လေးတွေပါလာတယ်။အဲကျွန်တော်တို့အစ်မဆိုနည်းနည်းအသက်ကြီးပိုင်းတွေပါပြီ။ဦးအဲကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီစုရပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အသက်ကြီးပိုင်းတွေကိုနည်းနည်းရှော့ချပြီးတော့ငယ်ပိုင်းမျိုးဆက်တွေကစားသမားရှာဖို့အတွက်ကိုကျွန်တော်ပြီးခဲ့တဲ့ကစားပွဲပြီးပြီးချင်းပြန်လာတဲ့အချိန်မှာဖအံဘက်မှာကျွန်တော်တို့ဟိုဟိုရင်းဒီ HROC ကနေပြီးတော့ဟိုရင်းလုတ်ပြီးနေတဲ့အာဂျီလူလက်တူတက်ပင်းနေတဲ့နေရာရှိတယ်အဲ့နေရာမှာသွားပြီးတော့ကျွန်တော်တို့အာဒီမိုစထရေးရှင်းကစားပြလိုက်တယ်ကစားပြတော့အဲ့မှာစိတ်ဝင်စားတဲ့ကလေး2ယောက်3ယောက်ပေါ့နော်ကျွန်တော်တို့ကစိတ်ဝင်စားအောင်နေမရဘူးကျွန်တော်ကခန္ဓာကိုယ်ပုံစံတည်ဆောက်ပုံနဲ့လိုသေးတာပေါ့အဲ့အရက်ရှည်ရမယ်ကြောရရှည်ရမယ်လက်တန်ရှည်ရမယ်ဆိုတော့မက်တက်ကလေးရှိနေတဲ့လို့ကြောင့်အဲ့ပုံစံကြတဲ့ကလေးတွေပေါ့နော်တို့ကစားလို့တော့တချို့ကတယောက်ကတော့နည်းနည်းကစားတတ်တယ်ပြောတယ်2ယောက်ကတော့လုံးလုံးမကစားတတ်ဘူးမကစားတတ်လည်းပြဿနာမရှိဘူးကျွန်တော်တို့ကဒီဥစားခေါ်လိုက်ပြန်အခြေခံနေစပြီးတော့ဟိုတင်ပေးလိုက်ရင်ဒါကျွန်တော်တို့အတွက်ဟိုအသုံးပြုလို့ရမယ်အနေထားလေးအရှိပါတယ်ဟာအဲ့ဒါအတွက်ကြောင့်ကျွန်တော်တို့ကစားသမားအစ်စ်အခု National Game မှာလည်းကျွန်တော်တို့တက်လာမဲ့ပြည်နယ်တိုင်းတို့ဝန်ကြီးဌာနတို့ကနေပြီးတော့ကစားသမားအစ်စ်ရှာဖွေပြီးတော့တက်လာတဲ့ထက်ကနေခန္ဓာကိုယ်ဖွဲ့စည်းတိစောက်ပုံလေးအဆင်ပြေတဲ့လူတွေကိုကျွန်တော်ရွေးဖို့စီစဉ်ထားပါတယ်ကျွန်တော်တို့ကိုယ်၌ကိုယ်လည်းအသက်50နီးပါးလောက်ဖြစ်လာပြီဆိုတော့ဟိုကစားတဲ့နေရာမှာ stamina လေးတွေနေနေစကားပြောလာတဲ့အချိန်ကြတော့ဒီကစားသမားအစ်စ်ကမဖြစ်မနေလို့အလာပြီနိအဲ့ဒါအတွက်ကြောင့်ကျွန်တော်လည်းအခုရှာဖွေနေစေပါဟုတ်ကဲ့ပါဆရာအားဒါဆိုရင်ကျွန်တော်တို့ဒီမျိုးဆက်တဲ့ကစားသမားပေါ့နော်ဟိုဒီအကြောင်းအရာလေးနဲ့ဆက်ပြီးတော့ဆရာနဲ့ကျွန်တော်မေးချင်ပါတယ်ဆရာဒီမျိုးဆက်တဲ့ကစားသမားကဒီတန်ဆွမ်းတဲ့ကစားသမားတွေဆိုရင်တော့မှဒါကျွန်တော်တို့နိုင်ငံမှာဒီမျိုးဆက်တဲ့ကစားသမားရှာဖို့ကိုတော်တော်လေးခက်နေတဲ့အချိန်မှာဒီမတန်ဆွမ်းတဲ့အပိုင်းမှာမျိုးဆက်တဲ့ကစားသမားရှာရတဲ့အခါမှာရောဘယ်လိုမျိုးအခက်အခဲတွေရှိလဲမသိဆရာအဲရှိတယ်ဗျဒီမတန်ဆွမ်းဆိုတာကအများဆုံးအဖြစ်ကျွန်တော်တို့ကတော့ဟိုမိဘမွေးစဉ်အခါတုန်းကတော့အကောင်းပေါ့နော်ဟိုတန်းကြည့်တာတော့မှ accident တခုခုเนาะကျွန်တော်တို့ဆိုဒီဟိုတိုက်ပွဲမှာတန်းရရတဲ့ဆိုတဲ့အနေထားမျိုးနဲ့ကျွန်တော်မတန်ဆွမ်းဖြစ်သွားကြတာအာတချို့ကမူရပါမှာမတန်ဆွမ်းရှိတယ်เนาะဘဝလူမျိုးမှာသူကအယူအဆကမတန်ဆွမ်းဖြစ်လာပြီဆိုကလေးတွေကိုသူကဟိုပတ်ဝန်းကျင်နဲ့နည်းအဆက်ဖြတ်ခြင်းတဲ့သဘောရှိတယ်ဟုတ်လားအိမ်ထဲမှာဖွက်ထားတတ်ကြတယ်ဖွက်ထားတတ်ကြတော့ဟိုကလေးတွေကဟိုကိုဆရာပဲတွေ့နေမှာဟိုတလောကကျွန်တော်ဆီမှာလာပြီး interview တော့ရတဲ့ဆရာ interview တော့ရတဲ့သူကိုဆိုတဲ့ကလေးအဲ့တူဆိုရင်သူတို့မိပါတယ်အဲ့လိုအိမ်ထဲမှာပဲထားကြတယ်သူကလည်းဘယ်မှအဆက်အသွယ်မရှိကျွန်တော်နဲ့အဲ့လိုအဆက်အသွယ်လုံပြီးရန်နေပြီးတော့အဖြစ်နိုင်တယ်ဆိုပြီးတော့ကျွန်တော်ခေါ်လိုက်တဲ့အချိန်မှာအဲ့ဒီမှာထားကြည့်တော့သူရဲ့အာဂဒါစိတ်တက်ကောဘာအောင်ညာကောင်းတဲ့တို့ကြောင့်ကလေးကဟို
ထွန်းပေါက်လာတယ်ပေါ့နော်ဒါပေမဲ့သူ့ရဲ့ခန္ဓာကိုယ်ပိုစီတီဆောက်ဖို့အရသာဘော်ဒီဝေါ်ကစားတဲ့အတွက်ကြောင့်သူ့မှာလက်ချောင်းလို့မရှိဘူးဆိုတဲ့အတွက်ကြောင့်အားရချက်တစ်ခုရှိခဲ့တာပေါ့ဆိုတော့အဲ့လိုကလေးမျိုးတွေရှိကြမယ်သူကလည်းဒီကိုရောက်လာတဲ့အချိန်ရန်ကုန်မြို့ဆိုတာသူမရောက်ဘူးတခါမှမရောက်ဘူးကအခုအဲ့လိုရောက်လာတဲ့အချိန်ကသူ့လိုလူမျိုးတွေအားလုံးတွားပြီးတော့စုတွေ့တဲ့အချိန်ကသူမပြောင်းရင်ပြန်ခိုင်းတဲ့အချိန်မှာတော့ကောမြေကြီးဝဲတဲ့ဝဲတဲ့နဲ့ဆိုတော့အဲသူတို့အချင်းချင်းတွေ့သွားတဲ့အချိန်မှာလေသူတို့ရဲ့ဟိုစိတ်ဓာတ်ခွန်အားတွေပါညာတွေကဟိုအလိုနည်းတက်လာတယ်တက်လာတယ်စိတ်ပိုင်းဆိုင်ရာဟုတ်တယ်မြင်လာတယ်တော်တော်လေးကိုဟိုလေးဖြစ်လာတယ်နောက်ဟိုတခြားကစားနည်းရှိတယ်ဟိုမိုးရပါမတန်ဆွမ်းပေါ့နော်ဟိုအကျော်နဲ့တက်ဆိုင်နဲ့မတန်ဆွမ်းကလေးတွေရှိတယ်အဲ့ကလေးဆိုသူတို့အချင်းချင်းအဲ့လိုတွားရင်လာရင်စကားပြောရင်ပါညာကြရင်စကားမပြောတဲ့ကလေးကလင်းရင်ချင်းနဲ့ဝူဝါနဲ့ပြီးလာတယ်အဲ့ဝူဝါဖြစ်တဲ့ကလေးကလည်းနှလုံးသားပြောရလာတယ်ဆိုတော့သူတို့အချင်းချင်းဆိုတော့ body language နဲ့ဆက်သွယ်မှုဘာညာနည်းပညာလဲတိုးတက်လာတယ်ပြောလိုက်တာဆိုတော့ဒီလူတွေကြီးပဲသူတို့အဆူအဆူရှိတယ်ဆိုတော့သူတို့ရဲ့ဟိုစိတ်တခွန်ကဟိုမြင့်တက်လာတာပါပဲလူလူနေဟုတ်တယ်စိတ်ပြောင်းသွားတယ်ဟုတ်တယ်โอเคဆရာအဲဆိုရင်ကျွန်တော်ဒါဆက်ဆက်ပြောထပ်ပြီးမြန်ဒီ national game ပေါ့နော်လာမယ့်လမှာကျင်းပ national game ကဘယ်လိုမျိုးရွေးချယ်နေကျင်းပသွားမှာလဲအဲဒီကနေပြီးတော့ထွက်လာတဲ့ကစားသမားတွေရောဆရာတို့နေနဲ့ဘယ်လိုမျိုးမြေတောင်မြောက်ပြီးတော့ဖို့ရှိမလဲမသိဆရာဟုတ်သူကပြည်နယ်တိုင်းနေရှိတယ်အဖွဲ့အစည်းရှိတယ်ဝန်ကြီးဌာနရှိတယ်အဖွဲ့အစည်းဆိုတာဆွမ်းလို့ရွှေမင်းသားတို့ foundation တို့လိုမျိုးပေါ့နော် HROC လို့အဖွဲ့အစည်းမျိုးပေါ့အဲဒီအဖွဲ့အစည်းတွေကနေပြီးတော့အဲသူတို့စုဆောင်ထားတဲ့အသင်းသားတွေနဲ့ဝင်ပြိုင်တာရှိတယ်အာရန်ကုန်မန္တလေးကရင်ဘာညာပြည်နယ်တိုင်းနေရာနေစပြီးတော့လာဝင်ပြိုင်တဲ့အသင်းတွေရှိတယ်အဲနောက်ဝင်ကြီးဌာနတွေနေပြီးတော့လာဝင်ပြိုင်တဲ့အသင်းရှိတယ်အဲ့ဒီအသင်းတွေနေပြီးတော့အဲတူးချင်းပေါ့တူးချင်းကစားရတဲ့ကစားနည်းတွေနောက်အသင်းအဖွဲ့လိုက်ကစားရတဲ့အဲဘော်လီဘောလို့ဘောလုံးတို့နောက်မျက်မမြင်နေကစားရတဲ့မျက်မမြင်ကစားနည်းတို့ပေါ့နော်အဲ့ကစားနည်းတွေကိုဟိုကျွန်တော်တို့ပါရာဟိုအာဆီယံပါရာဂိမ်းမှာဝင်ရောက်ရှင်ပြိုင်တဲ့အဲ event တွေအတိုင်းကျွန်တော်12နီးနဲ့ကျင်းပမယ်အာဒီဇင်ဘာ5ရက်နေ့နေ9ရက်နေ့အထိအပွဲစဉ်တွေကတော့အဲ့ကွင်းထဲမှာပဲကျွန်တော်တို့မြောက်တုံအားကစားကွင်းထဲမှာပဲဆရာ event line ခွဲပြီးတော့တခါတည်းကျင်းပမယ်ပေါ့နော်အဲ့ကျင်းပမယ်ဆိုတော့အဲ့ဒီမှာအဲ့ဒီကနေအသင်းလိုက်ဆိုရင်လည်းကျွန်တော်တို့ကနေစဉ်အသင်းပြန်လဲထူထောင်မှုအတွက်ကိုဆွမ်းလာကျွန်တော်တင်ပြသလိုပဲဟိုကစားသမားအသစ်တွေကျွန်တော်အလားအလာရှိတဲ့ကစားသမားလေးတွေခေါ်ယူပြီးတော့လေ့ကျင့်ပေးမယ်နောက်တစ်ခုကတော့တူးချင်းအတွက်ကတော့ကျွန်တော်တို့တတ်မှတ်ထားတဲ့စံချိန်တွေရှိတယ်အဲ့ဆန်ဂျင်လောက်ကိုကျွန်တော်တို့ကသူတို့ဝင်လာပြီဆိုရင်အဲ့ကျွန်တော်တို့ကကစားသမားအသစ်ဖြစ်ကျွန်တော်တို့ခေါ်လိုက်မယ်ခေါ်ပြီးတော့မှသူ့ကိုဒီမှာ train လုပ်ပဲပေါ့ train လုပ်တဲ့အချိန်ကျသူဆန်ဂျင်ဟိုတက်လာနိုင်မယ်လာလာရှိတဲ့လူတွေပေါ့အဲ့လိုလူမျိုးတွေနောက်ဟိုအားကစားသမားပုံစံကြတဲ့လူပေါ့နော်အဲ့လိုပုံစံကြတဲ့လူမျိုးတွေတွေကျွန်တော်ရွေးချယ်ပြီးတော့အစကန်သွင်းလေ့ကျင့်သွားမှာပါကျွန်တော်က interview မေးလာတာကဟိုလိုပြောမလဲမျက်ရည်ကျပြီးတော့ဖြေတဲ့ကစားသမားတွေပါကြုံခဲ့တာဆိုတော့ဒါကျွန်တော်ကမေးခန်းစားချက်ဆိုတာတော့မေးရလေးတွေရှိရပါတော့နောက်တစ်ချက်ကဒါဒီတည်းကပဲကစားသမားတယောက်ပြောတာပေါ့နော်ဒါကတော့ကျွန်တော်တို့ဟိုခြုံပြောမယ်ဆိုရင်ဒါတို့ရဲ့ဘွားအမကန်ဂျန်နဲ့ဆိုင်တဲ့ပုံစံမျိုးပေါ့နော်ဒါဒီလိုမျိုးလက်ရွေးစင်တယောက်ဖြစ်လာတယ်ပေါ့မတန်ဆွမ်းပေမဲ့ဒါလက်ရွေးစင်တယောက်ဖြစ်လာတယ်ဒါပေမဲ့တို့ရဲ့ပြောကြချက်အရာတို့မှဒါဘွားအမကန်ဂျန်ကတော်တော်လေးကိုရခိုင်တော့နေတဲ့ပုံစံမျိုးဒါတို့ပြောပြပါတယ်အဲ့ဒီပုံစံနဲ့ပတ်သက်ပြီးတော့ဒီရေရှည်ပုံစံမျိုးနဲ့ပေါ့နော်တို့တို့ကဘွားအမကန်ဂျန်ပုံစံမျိုးနဲ့ဘယ်လိုမျိုးအစဉ်နိုင်ငံကုံဆောင်ပဲလေတို့လည်းနိုင်ငံကုံဆောင်ပဲဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုမျိုးလှုပ်ပေးနိုင်အစဉ်ပြင်မယ်လို့ဆရာနေနဲ့ထင်မြင်မိလဲမသိဘူးဗျာဆရာအဲကျွန်တော်ဒီမတန်သွားအားကစားနဲ့ပတ်သက်ပြီးတော့အတွင်းမှုတာဝန်ယူပြီးတဲ့နောက်ပိုင်းမှာကျွန်တော်နိုင်ငံတော်များများကိုကျွန်တော်ရောက်ပါတယ်အဲတို့နိုင်ငံတွေကဖိတ်တဲ့ဥစ္စာကိုအဲကျွန်တော်တို့ဆီကသွားပြီးလိလာတဲ့ဟာကိုပေါ့နော်နိုင်ငံတော်များများမှာကနိုင်ငံလက်ရွေးစင်ဖြစ်ပြီးဟေးဆိုတာနဲ့ကျွန်တော်နိုင်ငံတနိုင်ငံတို့တိတိကျကျကျွန်တော်ရာဘူးလေကိုရီးယားသွားတော့ကိုရီးယားနိုင်ငံဆိုးမျိုးပါသည်သူတို့အပြီးမတန်ဆွမ်းအားစားကဲ့မြီးရှိတယ်ကျွန်တော်တို့လိုပဲဒါပေမဲ့ကဲ့မြီးအရန်တန်းတာတယ်ဆိုတော့သူ့စီမှာကစားလက်ရွေးစင်ကစားသမားတယောက်ဖြစ်ဖို့အတွက်ကိုသူကအများကြီးရင်းနေရတယ်သူကခွန်အားကိုစိတ်ဓာတ်ကိုပါအောင်ညာအများကြီးဒါပေမဲ့ तू ကနိုင်ငံလက်ရွေးစင်ဖြစ်ပြီဆိုတော့ကဲ့မြီးကိုရောက်ပြီဆိုတာနဲ့တနည်းကို15,000ကိုကျွေးတယ်နော်သူ့အတွက်အတုံးစေး15,000ပေးတယ်15,000ဆိုတော့ပမာ15,000ပဲအဲကျွန်တော်တို့ currency နဲ့ဟုတ်တယ်တနည်းကိုတနည်းကိုအဲ့လိုပေးတယ်ပြီးတော့ဒီဟိုရင်းကစားသမားတယောက်ကလေယူစင်ဖြစ်ဖို့အသက်တန်ကြိုးစားတယ်ဒါပေမဲ့အဲ့ဒီကဲ့မှာထားတဲ့ပုံစံလဲဒီမတန်သွားဆိုတာအင်ဂျင်တောင်ထားယူရမလို့သူတို့စီမံပေးလာတာဗီဒီယိုကနေအင်ဂျင်ခလုတ်လေးနဲ့ raw ဆိုအင်ဂျင်ကြာလာအင်ဂျင်ပေါ်သူ့ဘက်သူ short သူ့ဘက်သူလှမ်းဒါပေမဲ့ဘယ်သူမှတော့အခု order assist ဆက်မထားပေးဘူးအဲကိုယ့်ဟာကိုယ်လုပ်ပဲဒါပေမဲ့အကုန်လုံးလုံနိုင်အောင်အကုန်လုံးအဆင်ပြေအောင်မျက်မမြင်လည်းမမြင်နီးမြန်ဆန်ရရရောနောက်ဟိုဒီမျက်မမြင်နေသွားဖို့လမ်းသွားဖို့အခန်းနေဖို့ထိုင်ဖို့နေရာတက်ဖို့အိမ်သားအစအကုန်လုံးကသူတို့နဲ့အံဝန်ကြဖြစ်အောင်အကုန်လုပ်ပေးထားတယ်ဆိုတော့
အဲ့ကဟိုကစားတဲ့အချိန်မှာလဲသူဒီနေ့မနေ့ပိုင်းမှာ breakfast ဆိုသူဘလောက်စားတယ်ကယ်လိုရီဘလောက်တွင်းလိုက်တယ်တွင်းတွင်းအဲ့ကယ်လိုရီဘလောက်ပြန်ဘန်းမယ်အဲ့ဒီဘန်းမှုတော့ကိုသူ training လုပ်နေတဲ့အချိန်မှာဘီရဆရာဝန်ထိုင်ဆောင်ကြည့်တယ်အပြိတယ်လဲသူတစ်ခုခုစိတ်ထဲမှာထင်တယ်သူရင်ဘတ်ကိုဆက်ပြီးပါလေလာတက်ပြီးတော့အဲ့ဆက်ပေါ်မှာပြေးခိုင်းတာအင်္ဂနာသူကအဓိကကြည့်တယ်ဒီကယ်လိုရီပြန်မဘန်းလို့ဆိုဒီတစ်ခုခုပြန်တွက်ချက်ပြီးတော့သူအဲ့ကစားသမားကိုအဲ့လောက်ထိကိုသူကပြုစုပြုထောင်တာဒါအစွမ်းနာကျွန်တော်တင်ပြခဲ့သလိုနိုင်ငံကျော်ကချမ်းသာမှုအပေါ်လည်းမူတည်တာပေါ့เนาะဆိုတော့သူတို့ဒီမှာအဲ့ဒီကစားသမားဆုရပြီဟေ့ဆိုရင်လေတတိယရောက်ရဲ့သူချင်းမြင်တယ်ပြီးခဲ့တဲ့ပါရာဂိမ်းလုံးကကျွန်တော်ကိုမလေးရှားနိုင်ငံကအဲကားသမားတွေရောကစားသမားတွေရောလာမေးကြတယ်နင်တို့ရွှေစေးရရင်နင်တို့ဟိုမှာဘယ်လောက်ချင်းမြင်လဲဟာဒါအန်စီမယ်ငါတို့ဘာမှမသိဘူးလို့မမြင်အောင်ငါတို့ကဒီဥစ္စာအတွက်လာကစားတာမဟုတ်ဘူးလို့ငါတို့မဟုတ်ဘူးတယ်ငါတို့စီမှာငါတို့စီမှာကစားသမားတယောက်ကိုဝင်ဖြစ်သွားရင်ဗမာငွေနဲ့ကျွန်တော်တွဲကြည့်တယ်သိန်း2000ကျော်လောက်ရှိတယ်သူတို့ချင်းမြင်တယ်ရွှေစေးကိုအဲ့လိုချင်းမြင်တယ်တဲ့တစ်ဖွဲ့လုံးမဟုတ်ဘူးတယောက်ချင်းစီတယောက်ချင်းစီကို yes တယောက်ချင်းစီကိုချင်းမြင်တယ်တဲ့အဲ့လိုချင်းမြင်တယ်သူတို့ကကစားသမားကစားပြီးသွားရင်သူတို့အတွက်နေလို့ထိုင်လို့ရသွားပြီတဲ့နောက်တစ်ခုကတဲ့ဟိုအလုတ်ကင်လိုချင်တယ်ဆိုတော့အလုတ်ကင်ဖန်ကြည့်ပြီးတယ်ပေါ့နော်ဆိုတော့ကျွန်တော်တို့စီမှာလည်းအရင်တုန်းကတော့ဟိုရှိခဲ့တယ်ဗျဟိုအရင်တော့ဝင်ကြီးဌာနလေးတွေမှာနည်းနည်းပညာရေးချင်းရှိတဲ့လူပေါ့နော်ဒါမတန်ဆွမ်းဆိုတဲ့ဘဝကလည်းဟိုကိုယ်တိုင်ကမတန်ဆွမ်းဖြစ်နေတော့မိဘကဘာညာကလည်းပညာသင်ပေးဖို့ဘာညာဆိုတော့တို့အခက်ခဲလေးရှိကြတယ်ဗျနောက်မတန်ဆွမ်းဆိုတာမူရပါမတန်ဆွမ်းဖြစ်လာတဲ့ကလေးတွေများသောအားဖြင့်ကစင်းသောမိသားစုကနေပေါက်ဖွားလာတာများတယ်ဆိုတော့အဲ့ဒီအချိန်မှာကလေးကလည်းပညာမသင်ခဲ့မိမသင်ခဲ့မိတဲ့အချိန်မှာဘာတွေဖြစ်လာလဲဆိုတော့သူနဲ့ထိုက်တန်တဲ့အလုပ်ရရှိဖို့ခက်တယ်ပေါ့နော်အခုနောက်ပိုင်းမှာတော့အခုဒီဘက်အစိုးရခင်မှာတော့အခုတစ်ချက်ပြန်ပြီးတော့မတန်ဆွမ်းဟိုဥပဒေတွေပါတယ်ပြဋ္ဌာန်းပြီးတော့ပြန်ဆိုတော့အလုတ်ခွင်တစ်ခုမှာအဲ 1% ကဟိုအလုတ်သမားမတန်ဆွမ်းအလုတ်သမားကိုခန့်ပေးရမယ်ဆိုတော့ဟိုလော်လေးတစ်ခုတော့ထွက်လာပြီပေါ့ထွက်လာတဲ့အချိန်ကျတော့နောက်ပိုင်းမှာအခုကလေးတွေလည်းကျွန်တော်စီကကလေးတွေလည်းဟိုတန်ရုံးမှာအလုတ်ရတဲ့လူနဲ့အဲ့လိုကုမ္ပဏီမှာအလုတ်ရတဲ့လူနဲ့သူတို့လုံနိုင်မဲ့နေရာလေးတွေပေါ့ညဆောင်အလုပ်တို့ပါတော့ညတို့အဲအဲ့ဒါမျိုးလေးတွေတော့ကျွန်တော်တို့ရနေပါပြီအနောက်တစ်ခုကလည်းဟိုအထက်ကျုပ်ဆက်ယုံတို့ပါတော့ညတို့လည်းဒီလိုမျိုးတွေပြန်ခန့်ပေးနေတယ်ပေါ့ဒါပေမဲ့အစိုးရကလည်းဒီနိုင်ငံလက်ရွေးစင်ကစားသမားတွေကိုဟိုဝန်ကြီးဌာနတွေမှာတင်းတော်တို့ဝန်ကြီးဌာနမှာပြန်ခန့်ပေးဖို့ဆိုပြီးတော့ဟိုညွှန်ကြားချက်လေးတွေပါညာထွက်လာတာတော့ကျွန်တော်တို့သုံးသစဖတ်ပါတယ်ဒါလည်းဝမ်းသာစရာပါပဲဟိုကျွန်တော်တို့နဲ့အတူတူကစားခဲ့တဲ့အသက်ကြီးပြီးတော့နားသွားတဲ့ကစားသမားတွေဆိုအခုချိန်ထိဘဝတွေပြတ်ပြီးတော့ရှိနေတော့မှာပဲဆိုတော့အခုနောက်ပိုင်းမှာတော့ဒါတခုတော့ဖြစ်လာလိမ့်မယ်လို့ထင်ပါတယ်ဆွမ်းနာအခြေခံအကြောင်းရင်းတော့ဆွမ်းနာနိုင်ငံချမ်းသာကြောမှုပေါ်ဖွင့်ပူတည်ရပါ။အာနိုင်ငံစင်းရင်တော့ဘာမှလုပ်မလို့နိုင်ဘူး။နိုင်ငံချမ်းသာလာရင်တော့ဒါတွေကအော်တိုပါလာမှာပါ။ဟုတ်ကဲ့ပါဆရာ။အခုလိုမျိုးပေါ့နော်ဆရာကျွန်တော်မအားရကြတဲ့အချိန်ပေးပြီးတော့ဖြေကြပေးရအတွက်အထူးပဲကျေးဇူးတင်ရှိပါ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်လည်းဒီလိုပဲဟိုကျွန်တော်တို့မတန်သွားအားကစားတိုးတက်ဖွံ့ဖြိုးဖို့အတွက်ကိုအာကျွန်တော်တို့မတန်သွားအားကစားတော့ကစားနည်းတွေအများကြီးရှိတယ်။ကျွန်တော်တို့ကတော့အခု12နီးလောက်ပဲနော်။ငွေကြေးအကုန်ကျတက်တာတဲ့အောင်မြင်နိုင်တဲ့ကစားနည်းတွေကိုကျွန်တော်ဇောင်းပေးပြီးတော့လုပ်နေရတယ်။အဲသူတို့စီမှာဆိုရွက်လှေစီးတာတို့တနက်ပြစ်တာတို့ရှိတယ်။ဒါပေမဲ့ဒီဥစ္စာတွေကတထေးကစားနည်းတွေပေါ့နော်။တထေးကစားနည်းတွေဆိုကျွန်တော်တို့လိုက်ပေါင်ပြီးမကစားနိုင်ဘူး။ဟိုရှိတဲ့ကစားနည်း12နည်းအထက်ရပဲကျွန်တော်တို့ဖွံ့ဖြိုးတိုးတက်အောင်ကျွန်တော်တို့လုပ်နေပါတယ်။ဆိုတော့ဟိုအခုကြည့်ကြတဲ့မိဘပြည်သူတွေတွေကလည်းကိုယ်အိမ်မှာဖြစ်ဖြစ်ပေါင်ဝင်ကြမှာဖြစ်ဖြစ်ဒီမတန်ဇွမ်းတဲ့သူငယ်ရွယ်တဲ့သူရှိတယ်ဆိုရင်ကျွန်တော်တို့အဖွဲ့နဲ့ဟိုချိတ်ဆက်ပြီးတော့ဟုတ်စေလို့ပြလို့ရပါတယ်သူရဲ့စိတ်ဓာတ်တွေလည်းအများကြီးတိုးမြင့်မှုတိုးမြင့်လာမဲ့အနေအထားရှိသွားပါလိမ့်မယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးပါ